အားလုံးပဲမင်္ဂလာပါဒီနေ့ဂိမ်းလေးတစ်ခုဖန်တီးကြည့်မယ်ဘာဂိမ်းဖန်တီးကြည့်မှာလဲဆိုတော့အပေါ်ကနေအတိလေးကျလာတာကိုအောက်ကနေခွန်းနဲ့လိုက်ဖမ်းတဲ့ဂိမ်းပေါ့နော်အဲ့ဒါကိုဖန်တီးကြည့်ကြအောင်အဲ့ဆိုဒီကြောင်လေးကိုဖယ်လိုက်မယ် sprite လေးရွေးမယ်အသေးတစ်ခုရွေးမယ်ပေါ့နော် okay ဒီအသေးလေးရွေးလိုက် strawberry ရွေးမယ်ပြီးရင်နောက်ခွန်းနဲ့လိုက်ခံမှာဆိုတော့ဒီခွက်လေးယူလိုက်မယ် okay ဒီအသေးရကြီးရယ်အဲ့ဆိုဒီတီးကိုနည်းနည်း side တီးလိုက်မယ်မဆရှိရယ်50လောက်ထားလိုက်ပြီးရပြီးရင်နောက်ခံ background ရေးမယ်ဒီကတော့ဒီမြင်သားအောင်ဒါလေးပဲယူမှာပေါ့နော် okay အဲ့တော့အခုဒီ game ကိုဘာ game ဖန်တီးမှာဆိုတော့ဒီ game ကဒီတီးလေးတွေကနေကြာလာမယ်အဲ့ဒီခွက်ကိုဘယ်ရွေးလိုက်ညာရွေးလိုက်ကိုကိုယ့်ဘာသာကို keyboard က key ကိုနှိပ်ပြီးတော့ဘယ်နဲ့ညာနဲ့ရွှေ့အဲ့တော့ keyboard ကကျဘာလို့ရေးစလာလဲဆိုရင် keyboard ကညာဘက်မြောက်နေရင်ညာဘက်ကိုခွဲရွေးမယ်ဘယ်ဘက်မြောက်နေဘယ်ဘက်ကိုခွဲရွေးမယ်ပေါ့နော်အဲ့ဒီအတီးကိုလိုက်ခံပါ okay အဲ့ဆိုခွက်ကိုအရင်ကုတ်ကြည့်ရအောင်အဲ့တော့ဒီ control ထဲမှာ if ဆိုတဲ့ block ရှိရယူလာမယ် if operate စမ်းစင်းထဲမှာ touch keyboard က key ညာဘက် key ကိုနှိပ်ရင်ညာဘက်ယူအောင်လုပ်မယ်အဲ့တော့ keyboard ဒီမှာရေးထားတာ if key right arrow press ဆိုတော့ right arrow ဖြစ်ရင်ညာဘက်ယူအောင်လုပ်မယ်ဆိုရင် motion ထဲမှာ chain ဒါဆိုရင်ဒါ8 position နားရွေးမှာဆိုတဲ့ကြောင့်8ဝင်ရိုးမှာပဲရွေးမှာဆိုတဲ့ကြောင့် chain 8/10ဆိုရအောင်ယူ okay ဒါရဒါဆိုရင်ညာဘက်မြောက်နေညာဘက်ရွေးမှာပေါ့အဲ့ဒါကိုအမြဲအလုပ်လုပ်အောင်ဆိုရင် control ထဲမှာ forever ရှိတယ် okay ဒါဆိုရင်ညာဘက်မြောက်နေညာဘက်ရွေးပြီ okay stop အဲ့တော့ဘယ်ဘက်မြောက်ရွေးနေဘယ်ဘက်ရွေးအောင်လုပ်မယ်ဆိုရင်ဒီပေါ် click တစ်ချက်နဲ့ right click တစ်ချက်နှိပ်မယ်ပြီးရင် duplicate ကိုယူလိုက်ဒါဆိုရင် duplicate နှိပ်ပဲနဲ့တခါအစနေပြန်ရွေးလိုက်ရရပါတော့တချင်ကတော့မယူတော့ဘူး duplicate နှိပ်လိုက်မယ်ဒီတက်ထည့်လိုက်ပြီးရင်ဒါ right arrow ဘယ် left arrow ပြန်ရွေးမယ်ပြီးရင်ဘယ်ဘက်ကိုရွေးတာဆိုတဲ့ကြောင့် -10 minus ပေါ့နော်တချင် minus တက်လိုက် okay ပြီးရင်အလံအစိမ်းတွေတိုင်းအလုပ်လုပ်အောင်လို့ advanced မှာအလံအစိမ်းရှိတယ်ရရလားဆိုရင်အစိမ်းညာဘက်ကိုနှိပ်ညာရွေးတယ်ဒီဘက်ကိုနှိပ်ပဲရွေးတယ်အဲဆိုဒီခွက်လေးကိုတော့ကိုယ်တင်ရေးပြီးသွားပြီပေါ့နော်အဲဆို stop အသီးလေးကိုတွေးမယ်အသီးကိုအပေါ်ကနေပြီးတော့ကြာလောင်လုပ်မှာအဲ့တော့အပေါ်ကနေပြီးအောက်ကိုပဲအသီးကိုကြာစေချင်တာအဲ့တော့ဒီအသီးကိုဒါပေမဲ့တက်တက်မှတ်တဲ့ဒီတနေရာတွေကပဲမကြာစေချင်ဘူးအသီးကိုကြာချင်တဲ့နေရာတွေကြာစေချင်တယ်အဲ့တော့ motion ထဲမှာ random position ကိုရွေးမယ် random position တိုင်းကြာစေချင်တယ်ဒါပေမဲ့ဒီ random position တစ်ခုလေးကိုရွေးလိုက်ရင်သူ့ရဲ့ summit ကမတူဘူးဒါပေမဲ့ကြာတာတော့ random position တိုင်းဖြစ်နေတယ်အဲ့တော့ summit အပေါ်ကနေပဲစကြာစေချင်တဲ့အတွက်ကြောင့် set y ကိုရွေးမယ်အဲ့တော့ set y ဒီ project ရဲ့ coordinate အမှတ်ကအပေါ်အပေါင်း180ကနေပြီးအောက်အနှုတ်180တိရှိတယ်အဲဆိုအပေါ်တော့ကနေစကြခြင်းနဲ့ဆိုတဲ့ကြောင့် set y ကို180လို့ထားလိုက်မယ်အဲဆိုဒါလေးကိုနှိပ်ကြည့်မယ်ဒီကနေရာတော့မတူပေမဲ့စမှတ်ကအကုန်180ကြီး okay နော်ပြီးရင် green flag ကိုယူမယ်ဒီ click ထည့်နောက်ကအခုကအတီးကအောက်ကျဖို့ပဲအောက်ကိုဆင်းလာဖို့ပဲလို့အောက်ကိုဆင်းလာမယ်ဆိုရင် motion chain y အပေါ်နဲ့အောက်ကိုဆင်းလာမယ်ဆိုတဲ့ကြောင့် y ကိုဒါဆိုရင် y sorry chain y အောက်ကိုဆင်းမှာဆိုတဲ့ကြောင့် minus okay အဲ့တော့အမြဲတမ်းဆင်းအောင်လုပ်မယ်ဆိုရင် control ထဲမှာ forever ရှိတယ်ဒါဆိုအောက်ထိတစ်ခါလေးဆင်းသွားရမယ် okay ဟုတ်အဲ့ဒါကိုဒီထဲထည့်လိုက်အဲ့ဒါ click တစ်ချက်နေမယ်အမြန်နေရမ်းမြန်နေဆိုရင်ဒီဟာကိုအနှုတ်9လောက်ထားလိုက် okay ရပြီအဲ့တော့အခုက click တစ်ချက်နေမှာတစ်ခါဆင်းလို့ဖြစ်နေတယ် click တစ်ချက်နေမှာတစ်ခါဆင်းတယ်အဲ့တော့စတိုက်ဆင်းခိုင်းအောင်စတိုက်လောက်ခိုင်းမယ်ဆိုရင် stop ဒီမှာ control ထဲမှာ if ဆိုပြီးတော့ရှိရတာကိုယူလာမယ်ပြီးရင် operator ဆင်း operator ဆိုတာအပေါင်းအနှုတ်အမြောက်စားကိုပြောတာအခုကဒီအတီးကအပေါ်ကနေအောက်ကိုဆင်းလာတယ်ဒီဘယ်လောက်ထိဆင်းပါလဲဆိုတော့ဒီအဆုံးက180ဒီအနှုတ်180ဒီရှိရပါတော့เนาะအဲဆိုရင်ဒီကဒီနားမှာ operator တွေကလေးရွေးလိုက်မယ်
ဒီကုတ်တင်ကိုဒီနားလေးကိုအနှုတ်180လို့ရေးလိုက်အဲ့တော့ဒီကဆင်းလာတာအပေါ်ကနေအောက်ကိုဆင်းလာတာ y position တိုင်းပဲဆင်းလာတယ်ဆိုတဲ့ကြောင့် y position အဲ့တော့ y တန်ဖိုးအနှုတ်180နဲ့ငယ်ရင်အပေါ်ပြန်တက်ခိုင်းမယ်ပေါ်ပြန်တက်ခိုင်းမယ်ဆိုတော့ motion နဲ့မှာ go to random position set y 180ပြန်သွားမယ် okay အဲ့ဆိုစင်အဲ့တော့ one level 180နဲ့ငယ်ရင်အပေါ်ပြန်ရောက်အဲ့လိုမျိုးလောက်ခိုင်းတာအဲ့တော့180မြည်ခြင်းကိုတခြားနံပါတ်မြည်ရေးလို့မရဘူးလားဆိုရတယ်အဲ့ဒါ100လောက်ရေးကြည့်လိုက်နှုတ်100ဖြစ်သွားမယ်အနှုတ်100ဆိုတော့သူကအနှုတ်100နဲ့ဆင်းတယ်အဲ့တော့အနှုတ်100အောင်ငယ်တာနဲ့သူအနှုတ်100အထိပဲအနှုတ်100အောင်ငယ်တာနဲ့180ကိုပြန်သွားအနှုတ်100နဲ့ငယ်တာ180ကိုပြန်သွားဖြစ်နေအဲ့တော့အတိအအောက်ထိမရောက်တော့စီလာဒီနောက်လေးမှပြောက်သွားโอเคเนาะအဲကြောင့်ဒီကအတိအောက်ရောက်ချင်လို့180လောက်ထားလိုက်တာ -180 ဒီရိုက်အဲ့တော့ stop ဒါအတိရိုက်ပေါ့เนาะဒီအဲ့တော့အတိလိုက်ကြာလာတဲ့ဟာကိုဒီကခွက်နဲ့လိုက်ဖမ်းအဲ့တော့ခွက်နဲ့လိုက်ဖမ်းရင်အတိနဲ့ခွက်နဲ့ထိသွားလို့ရှိရင်ဒီအတိကိုအစားကိုပြင်အောင်လုပ်မယ်အဲ့တော့ဆိုရင် control ထဲမှာ if စမ်းစင်းထဲမှာ touching mouse ပိုင်းမှာtouching board ဒီအတိကခွက်နဲ့ထိသွားခဲ့လို့ရှိရင်ဒီအတိကိုအစားနေပြန်ရအောင်လုပ်မယ်အဲ့တော့ motion ထဲမှာခုန go to random position ပြန်သွားပြီး set y 180ကိုပြန်သွားအဲ့ဒါကိုအမြဲအလုပ်လုပ်မှာဆိုတော့ control ထဲမှာ forever ထည့်တယ်ပြီးရင် click align စိတ်ထည့်အဲ့ဆိုရတယ်အဲ့ဆိုလိုက်ခံမယ် okay ခွနဲ့အတီးနဲ့ထိသွားရင်အတီးဟိုအပေါ်180ရပြန်စားတကယ်လို့မထိခဲ့ဘူးဆိုရင်သူအောက်ထိဆင်းသွားမှာအဲ့ထိသွားရင်အပေါ်နေပြန်စားပြီမထိရင်တော့အောက်ထိဆင်းသွားokay အဲ့တော့အတန်ထည့်အောင်အတန်ထည့်မယ်ဆိုရင် sound ထဲမှာthe sound ဆိုတဲ့ထည့်လိုက်မယ် okay ဒီကခွက်နဲ့ထိအတန်မြင်မယ်အတီးခွက်ထဲဝင်သွားအတန်မြင်ပါပေါ့ဒီမဲ့ဝင်မမြည်ဘူး okay အဲ့ဆိုရင်အမှတ်တက်အောင်အဲ့ဆိုအတီးဖမ်းမိတာအမှတ်တမှတ်တက်လာအောင်လုပ်မယ်ဆိုရင် variable ထဲမှာ my make a variable ရှိတယ်အဲ့တော့ကြိုက်တဲ့ဟာထားတယ်ပေါ့နော်ကျွန်တော် score ထားတယ် score အဲ့ဆိုဒီအမှတ်လေးတက်လာမယ်အဲ့ဆိုရင် set my variable ကိုဒီပုံမှာထားမယ် my variable ဆိုတဲ့နေရာမှာခုနကကိုယ့်ဘာသာကိုလုပ်ထားတဲ့နာမည်ကိုထည့်မယ်ကျွန်တော် score ရေးထားတယ်တော့ score ပေါ့ပြီးရင်ဘာလို့မှ set change ဆိုရအောင်မယ် change my variable ထောက်ကိုထည့်မယ်အဲ့ဆိုရင်ဒီနားမှာ my variable ဆိုတဲ့နေရာမှာ score ကိုပြန်ယူပေးမယ်အခုကဒီကဘယ်လိုဖြစ်လဲဆိုရင်အတိကခွက်နဲ့ထိသွားလို့ရှိရင်အတန်မြည်လိမ့်မယ်အတန်မြည်မယ်ပြီးရင်အမှတ်တမဲ့တက်မယ်ပြီးရင်သူအပေါ်စားမဲ့ကိုပြန်ရောက်သွားမှာပေါ့ okay အဲ့လိုလုပ်မယ် okay မဖမ်းဘူးဆိုရင်အောက်ထိကျသွားမယ် okay အဲ့ဆိုရင် stop နှိပ်လိုက်တာနဲ့ stop နှိပ်လိုက်မယ်ပြန်စရင်ဒီအမှတ်က0ပြန်ဖြစ်နေအောင် okay 0ပြန်ဖြစ်ဒါဆိုရင်ဂိမ်းလေးတစ်ခုပြီးသွားပြီပေါ့နော်အဲ့တော့ဒီဂိမ်းလေးကတော့ဒီလောက်ပဲပေါ့နော်အသီးဖမ်းတဲ့ဂိမ်းဒါနမူနာလုပ်ပြတာပါအဲ့တော့ကြိုက်တဲ့ဒီဂိမ်းကိုနမူနာယူပြီးတော့ကြိုက်တဲ့ဒီဂိမ်းမှမဟုတ်ဘူးကြိုက်တဲ့ဂိမ်းလေးတွေဖန်တီးလို့ရတယ်သူနဲ့အလားတူပုံစံတူတဲ့ဂိမ်းလေးတွေလည်းဖန်တီးလို့ရပါတယ်အဲ့တော့ဒီမှာ sprite လေးတွေလည်းအများကြီးရှိတယ်ကြိုက်တဲ့ sprite လေးကိုယူပြီးတော့ကြိုက်တဲ့ design ကြိုက်တဲ့ idea နဲ့ဖန်တီးကြပါအားလုံးကျေးဇူးတင်ပါတယ်